那这油料嘛，都讲油腻啦，都讲在，都讲到搞了，都上台搞一道了，喏，对面那个奶奶轮你来帮我骗你了嘛，对吧？哎，对吧？第都这看嘛没吃不的，现在对的吃完了，都油腻撇多了，不行。现在弄到了，没什么地方洗洗洗，哪有那么多？发火。你讲，你讲，这弄的啦，啊，怪物的用用家路的这种标路牙的嘛，喏，哎，对，你家里嘛，谁有路过，可能阿才偷嘛。今天我呢，去去那边用一家，去搞一家的工人呢，不会在家里边呢，哎，米白收入怎么拿？特别好。你出家了，就那六千年搞一家呗，我呢，就那六千年搞一家的干啥？翻尼亚个，就那都有上他了，我呢，翻所谓咩？哦，我搞一家的工人都过来没读过呢。我们都，我今朝个地米啥价嘞嘛？所以，伊今朝也翻不差，对吧？哇，送药的翻嘛，喏，都话好了没有？都也都阿达研究嘞，他姑姑所以都都今朝养猪嘞，把皮皮都给伊弄我们晒过，都嘛，他老高了嘛，都交代，都嘛没事嘞，都得要送药，都得要你那得要送他，哦，那这油来嘛，都讲油来了，都甭在，都今朝搞得要送他搞一道嘛，喏，进来就行了呢，对面那个奶奶轮你来帮我骗你了嘛？对吧？阿罗苗，哎，对，第，都这看嘛没吃不的，现在对的，吃嘛的，都有没骗到的？好朋友。过来，我的家人呢？你不要闹闹，你啊，你来打，过来就打，家里打，你出来来骗了哇？等你弄来家里打那边，你来旅游过来打，不要骗我，老老哥老哥啊。谁着？谁在嘛？太大了，第四个片哦。你刚才买的老卡老鼠嘛，对啦。嗯，俺老婆那边多了，我喏。阿妹啊，这老卡老嘛老你了，老嘛啊，俺那这老卡老小的嘛。第二嘛叫做，但你说的嘛好多，第二嘛一样吃的。第二，咱老早上来搞一搞，我喏一样会吃的。第每个礼拜都要收银，把一个保安保安保喏，一样吃的。大妹妹，都哦，都这老卡老都嘛没交的，都收了。啊，都我们都好买，多比如搞我们多包子都偏多了。我们过年吃点明个里个，我们过腊月耍子都偏多了。哎，对，然后上面台里面呢，哎，就瞧下哩，哩家里看哩包完了。老老弟，嗯，你，你，哎，老早在啥家的嘛呗？哎，就那个几百家。那看我那个新买嘞，就那个，那大家就那个知道你几个喏？啊，咱两对嘛嘞，大到小就那个，大都有商量了，是不？啊，你干嘛边上那看嘛嘞？土地来干嘛？都标价没多少。路况嘞，都有上来钱嘛，都安尼都，阿龙也阿龙生意。现在弄到了，没什么地方洗洗洗，哪有那么多？发火。哈哈哈哈哈哈！算了呀。阿拉哩啊，就弄了这几年多了，这几年多了，没嘞。就弄了我那把子木地个，那都靠，那都靠边路路，没压的木地扒嘞，我那哎着，你干嘛哩啊啥？就那路 ，iding 买尼亚啥，带罗尼亚啥，底下多吃皮肉嘛，底下来里皮肉嘛，就那一点面嘞，喏，哦，面都偏，哦，这跟那个爱玩老味，哎，一点都没补过，那一点大皮面，就那小蛋小蛋，就那鲜奶鲜奶，哦，就没有，这跟他那皮肉一点面嘞，哦，但不鲜一点偏的，哦。那你看嘛，面嘛在他这，面老外点，面没，点买个那个，人家就不管。哎，老婆，嗯，一点嘛，噶就那不如看嘛，面蛮大点是吧？噶就那啥干了嘛，就那面蛮大点的。那边丢上那撇掉了，地价了嘛？就那，哦，面蛮特别哟，丢么上不？比如拿到国家了，把来说，哦，哦，不落好嘞。哦，哎，过年回来就那标配的钱嘛，没看完那少了嘞，是，阿拉就那面蛮出一几钱了，我那个就赚他了，阿拉讲，阿拉哎看嘛，阿拉面蛮赚他了。现在路来说，我本地搞了一条，我那就那标的路，哦，现在送药在搞了一条，说都现在钱了都，阿达公公阿弥陀吃不来了，说都不爱的苦了，我的命里多苦多啊。都也是一天嘛，天啊，都也不玩的葫芦啊，的每个礼拜三对比的钱嘛，都也不玩个，的每个礼拜多少币，啊，六百多的钱嘛，都变没有，都不天哪嘞，还是不包哪嘞钱嘛，我喏，变六了天，都是什么？那啥变钱钱的，谁个需要 ？OK， 然后谁可没需要我喏？我不说，我也新年的呢，都丢上了撇的对，哎，只能搞一条宝马哟，哎，只能搞一条我喏，然后谁可没明白？比如我也新年的呀，打高米的都来了，我阿姑嘛，都没用不？哎，要打输了，就那在打，现在你看呢？啊，就那在打辛苦木的，就需要。谁有路过？公路阿才偷啊！话不了说，对吧？江南崩山个，都年来点的江南地大，你阿们崩山说了哩。
ဟိုဟိုတခြားကျွန်တော်တို့ဒီရိုးရိုးလူမိုက်ပုံစံနဲ့မတူဘူးပေါ့နော်သူကဟိုသူ့ပုံစံကအဲ့လိုမျိုးအငြင်းဘူးမနေတဲ့ပုံစံပြီးတော့ကျွန်တော်ခုနကပြောသလိုအဆုံးရောက်တဲ့ character ဆိုတော့ acting နေရာစားဒီလိုမျိုးအဆုံးရောက်တဲ့ပုံစံတွေလောက်ရတာဆိုတော့ပေါ့နော်စိတ်ရောလူပေါ့အကုန်နှက်ထားတယ်စိတ်ပြီးစီးခဲ့ရတဲ့အပိုင်းတွေတော့ရှိတာအဲစိတ်ပြီးစီးခဲ့ရတဲ့အပိုင်းတော့အဲ့လိုတော့မရှိဘူးပေါ့ဒါပေမဲ့ဒီဟာဒီ character ပုံမှာဒီတတ်ဝင်မှုရှိအောင်စဉ်းမြုံမှုရှိအောင်ဘလို့လို့အောင်လဲဆိုတော့ဒါဒီဥပွားဆိုတာကျွန်တော်တို့ဒါပြောမှဆိုခေအဆက်ဆက်လို့ဒါတိုက်ကြအရောင်းကိုဒါဘွာရောတပါရောအရောင်းပြည့်စုံနေတဲ့တိုက်ကြတယောက်ဆိုတော့ဥပွားနဲ့ရဲ့လက်ရှိမှာအရန်ကျွန်တော်ဘလို့ပြောပြအောင်အရန်မိုက်တယ်ဗျာအရန်မိုက်တာလည်းပုံပြည့်ကျွန်တော်ပြောချင်တယ်ဒါပေမဲ့အရန်မိုက်တယ်ဘာဖြစ်လို့ဆိုတော့တေယုဆောင်တယောက်ရဲ့စိတ်ကိုဖွင့်ပေးတယ်မချုပ်ထားဘူးဟိုကိုယ့်ရဲ့တေယုဆောင်ရဲ့ creation ကိုအတတ်နိုင်ဆုံးဆွဲထုတ်တယ်အဲ့ဒါလေးကအရင်မိုက်တယ်ဒီချစ်ကြောက်ယူသေးအခုကဥပကအရင်ချစ်ဖို့ကောင်းနေစကားပြောတာဆိုတာဒီဇလန်းပေါ်မှာစီးမျောတာကိုဇလန်းပြောပြတဲ့အချိန်မှာရောတပတ်တူနားဝင်အောင်အရင်ပြောပြတတ်တယ်ကျွန်တော်ကြားတော့လည်းအလိုပဲကြားတာပေါ့နော်ရိုက်ကွင်းပေါ်မှာအဲ့လိုမျိုးဥပဆူတက်တယ်စာတော့နင်းတော့လန့်လာပေါ့ဆိုတော့ကိုကဟိုခုမှဝိုင်းရင်နေနဲ့တွေ့ရမှာဆိုတော့လေဆိုတော့ဥပဒါပေမဲ့ကိုယ့်ရဲ့စကားပြောကြည့်တဲ့အခါတကယ်ရိုက်တဲ့အခါမှာဥပကအရင်ကိုဘယ်လိုဖောင်းလဲသူပြောတယ်ဆိုတော့ဒီတော့ပုံဖြစ်စေခြင်းလို့ဒီတော့ပို့ပြီးတော့ထုတ်စေခြင်းလို့အရင်အားထုတ်စေခြင်းလို့ပြောတာဒါပေမဲ့ဥပမာနဲ့ကျွန်တော်လည်းဒါပြောမယ်ဆိုရင်ဒါဘယ်လိုဖြစ်ဖြစ်ကျွန်တော်ဖြစ်ချင်တဲ့ဥစားလည်းဟိုဥပမာကျွန်တော်ဟိုဘယ်လိုခေါ့ဖွင့်မိတာပေါ့နော်ဖွင့်ပြီးတော့လောက်ခိုင်းတယ်ပို့လာလို့ဥပပြန်တည့်ပြီးတယ်အဲ့တော့ဥပမာနဲ့ကျွန်တော်လည်းအရင်ကမ္ဘာစီအရင်မိဒီကားလေးကကျွန်တော်ရဲ့ဒါကွဲဥတဲ့ယုံကားလို့လည်းကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီကားလေးမှာကျွန်တော်ကိုပြစ်သက်ပေါ့နော်ဒီကျွန်တော်တေးဥဆောင်လေးကြပုံစံနဲ့မတူတဲ့ပုံစံလေးတွေတွေ့ရမှာပေါ့။ဒါကျွန်တော်ရဲ့အတတ်နိုင်ဆုံးတော့ကျွန်တော်ပြိသက်ကြရအောင်ကျွန်တော်ကြိုးစားထားပါရဲ။အဲတကယ်လို့ကျွန်တော်ကိုကြိုက်သည့်ပစ္စည်းမကြိုက်သည့်ပစ္စည်းဝေဖန်အကြံပြုပေးတဲ့သူတွေအကုန်လုံးကျွန်တော်ကိုကြိုက်လို့အားပေးကြတဲ့သူတွေအကုန်လုံးကျွန်တော်အများကြီးကျေးဇူးတင်ပါတယ်။ကျွန်တော်လည်းဒီတမကကျွန်တော်အတတ်နိုင်ဆုံးကျွန်တော်ကြိုးစားသွားပါအောင်လေ။ဒါပြီးတော့ပါပေါ့နော်ကျွန်တော်နောက်တစ်ခုလေးကျွန်တော်ပြောချင်တာပါလေဆိုတော့ဟိုကျွန်တော်တို့အနုပညာရှင်တွေနဲ့ပြိသက်တွေကြားရမှာပေါ့နော်။အဲ့လိုမျိုးဒီကျွန်တော်တို့ကြံတိုက်ပေးတဲ့ page အတူတွေ media အတူတွေရှိတယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်မယုံသေးခြင်းဘူးတော့ကျွန်တော်ပြောချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာအခုဆိုကျွန်တော်တရားဝင်ချပြထားတယ်ကျွန်တော်တို့ရဲ့ကျွန်တော်တို့နဲ့အမှုပညာရှင်တွေနဲ့ဒီကျွန်တော်အမှုပညာရှင်တွေနဲ့အလုပ်တူတွဲလုပ်နေတဲ့ media တရားဝင် media တွေဒါရှိတယ်ပေါ့နော်ဒီလိုတရားဝင် media တွေကကျွန်တော်တို့ယုံနေကျွန်တော်တို့ပတ်စပ်နဲ့ပြောတဲ့တင်ပြောတဲ့ဇာတ်ကားကိုမှယုံပေးကြပါပြီးတော့ page အတူတွေကနေပြီးတော့အဲ့လိုမျိုးဟိုနောက်ကစကားပြော page တွေရှိတယ်အများကြီးပဲပေါ့နော်စာရင်းနဲ့တင်တာရှိတယ်နောက်ကစကားပြော page တွေရှိတယ်အဲ့လို page တွေကတက်လာတဲ့ဒီတရားဝင်မဟုတ်တဲ့ဒီပုံနေနဲ့သုံးပြီးတော့ရေးထားတဲ့ဟာလို့ပြည်သက်တွေမယုံကြည်ကြပါနဲ့လို့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အမှုပညာရှင်တွေနဲ့ပြည်သက်တွေရဲ့ချားတယ်မှာဒါစိတ်ဝမ်းပွဲစိတ်နိုင်တဲ့ဒီအချက်ကြောင့်ပေါ့နော်ကျွန်တော်အမှုပညာရှင်တွေအားလုံးကိုစားပြည်သက်ကြီးကိုချစ်တဲ့အတွက်ကြောင့်ကျွန်တော်ပြောပြခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါ